ဆွဲလိုက်တော့ကဲအခုတော့ကျွန်တော်တို့ဟင်းတော့ယူမယ်လို့အဲ့ဟင်းဘာပင်တော့ခေါ်တယ်မသိဘူးနော်အဆိုးရှိရနော်အဆိုးလည်းရှိတယ်အဲ့ဘာခေါ်တယ်တီးတယ်လို့ရှိရင်ก็ไม่มาဝင်လို့ရနော်အဲ့ဘာဟင်းတော့ခေါ်တယ်ကိုမသိတာဟာအခုတော့ရှယ်စင်းပါရောဒါဆိုဒီနေရာမှာတောင်ဆောင်မယ်နော်ဒါတောင်ဆောင်မတိပြင်ကြည့်အဲ့ဒီဘာငါပြောပြင်ကြည့်ဒါဘယ်လောက်ထိဆောင်မလဲ哦啦，大人那时候得倒咯，你拍得倒咯，长包啦开大人了，给，哭了多少没？多阿边嘛，阿叔呢没落来啊，张，那呢有没有？阿边那咩不是？阿张阿弟都呢有呀，听么谁呢起不了嘞？阿没有摔呀了，看到你这个边没喏？没有，带路没有嘛？哇！အမြင့်ရပဲမလို့အမျိုးတောင်းနဲ့အမျိုးသစင်းနဲ့ဘာလို့သူပစ္စည်းပဲကြည့်အဆိုးတွေအများကြီးပဲအကြောင်းတက်လို့အဆင်မပြေတာအကြောင်းအမျိုးတောင်းနဲ့ကော်ကယူလို့ရတယ်ဆွဲလိုက်တော့အကြီးပဲဒါတကယ်တော်တဲ့ဟင်းပေါ့မင်းလူဆိုတော်များတိမှာမဟုတ်အမျိုးအရင်အလူတွေလောက်ပဲတိတာများတယ်ဒီမျိုးဟင်းညာလေးဟောဟာလေတစ်ချက်ယူလိုက်ကြည့်哇，好嘞，အဲ့ကြောင့်အမျိုးတုံးနဲ့ကလော်မရမှာဝါရလာပြီခဏတစ်ချက်စူးတဲ့နော်တစ်ချက်ကိုင်းမရဒီမှာပေါ်လို့တော့ကန်တန်းလို့ခေါ်တယ်ပမာလို့ရှမ်းလို့တော့ကဲချက်นี้ပါတခါတည်းပြောပြလိုက်မယ်နော်ပြောရတယ်နော်အရင်ဆုံးရေတည်ထားမယ်ရေပွက်ပြီးဆိုရင်ကျွန်တော်တို့အဲ့ဒီဟင်းကိုစိန်ထားမယ်ပေါ့နော်ငါ10မိနစ်လောက်စိန်ပြီးတော့မှကျွန်တော်တို့စားနဲ့ပြန်နေရတာပေါ့နော်အဲ့ဒီဟင်းကိုပြန်နေရတယ်နေပြီးပြီဆိုရင်ကျွန်တော်တို့အဲ့ဒီဟာကိုရေလောင်းရေဆေးချတာပေါ့နော်အဲ့ဒါပြီးပြီဆိုရင်ကျွန်တော်တို့ထောင်းရတယ်ထောင်းပြီးပြီဆိုရင်တော့ကျွန်တော်တို့အဲ့ဒီကန်းချင်တီးနဲ့ကြက်သွန်ဖြူနဲ့အမျိုးလီထားပြီးစီချက်လေးတည်ထားပြီးကြော်လိုက်မယ်ပြင်စနွေးမုတ်ထဲမယ်ပြီးလို့ရှိရင်အဲ့ဒီဟင်းကိုထဲမယ်ပြီးလို့ရှိရင်ငင်စားချုံမုတ်တွေထဲမယ်ငရုတ်တီးကြိုက်ငရုတ်တီးပါထဲလို့ရတယ်နော်ပြီးပြီဆိုရင်အမျိုးကျွတ်လေးထားလိုက်ရင်ရပါပြီကိုကြိုက်တဲ့အဆင့်ထိပေါ့နော်ဗီဒီယိုကိုအဆုံးထိကြည့်ရှုပေးတဲ့အားလုံးကိုကျေးဇူးတင်ပါတယ်